ပေးမယ်တဲ့ရင်တွေကတော့ကိုဗစ်-19ဒီပြုတ်လို့နာသည်အယောက်120ထပ်တိုးရတဲ့တွင် မိုင်းအောင်မြို့နယ်မုံလိုက်တရာကျန်းမာရေးစစ်ဆေးရေးဂိမ်းမှာကိုဗစ်-19ရောဂါထိရောက်စွာကာကွယ်နိုင်ရေးအတွက်စစ်မှတ်ဆောင်ရွက်လျက်ရှိရဲဆိုတဲ့တွင် ရှင်ဝိုင်းသတင်းစီစဉ်နေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်ပြည်ရင်းသတင်းနဲ့နိုင်ငံတကာအားစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာကိုဗစ်-19ပြုတ်လူနာသေအယောက်120ထပ်တိုးရလို့ကျန်းမာရေးနဲ့အားစားဦးညီဌာနကသတင်းထုတ်ပြန်လိုက်ပါတယ်စက်တင်ဘာလ10ရက်နေ့မနက်8:00နာရီကထုတ်ပြန်လိုက်တာဖြစ်ပြီးတော့ရန်ကုန်တိုင်းရခိုင်ပြည်နယ်ကချင်ပြည်နယ်မွန်ပြည်နယ်မကွေးစကိုင်းမန္တလေ
တက်ခွဲနမူနာပေါင်း2189ခုကိုရန်ကုန်မြို့သားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနစေတူသေသနာဦးစီးဌာနမန္တလေးပြည်သူ့ကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနစစ်တွေမြို့ပြည်သူ့ကျန်းမာရေးစေယုံကြီးနဲ့ကြောက်ဖြူမြို့ပြည်သူ့ကျန်းမာရေးစေယုံကြီးတို့မှဆစ်ဆေးခဲ့ကြတာပါဒါအပြင်နေပြည်တော်ကရင်တထောင်ပြည်သူစေယုံကြီး၊တဝဲပြည်သူစေယုံကြီး၊မြောင်းမြပြည်သူစေယုံကြီး၊မူဆယ်ပြည်သူစေယုံကြီး၊ဖန်ပြည်သူစေယုံကြီး၊ပမော်ပြည်သူစေယုံကြီးနဲ့မြဝတီပြည်သူစေယုံကြီးတို့ကတက်ခွဲနမူနာတွေကိုလည်းစစ်ဆေးခဲ့ကြတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံအတွင်းမှာပြန်လည်ဖြစ်ပွားနေတဲ့တကြောပြန်ပြည်ရင်းကူးစက်မှုအားဆိုရင်တော့ဆယ်ဆမြန်ပြီးတော့ကူးစက်ခံရသူပေါင်း2000ကျော်တရှိနေရလဲဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံပြီးတော့နှစ်ကြိမ်ဆက်တိုက်ပိုးမတွေ့ရသူက953ယောက်တရှိကအခြားရောဂါအခံရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံပြီးမှသေဆုံးသူဦးရေကလည်း14ဦးတရှိနေရလဲဖြစ်ပါတယ်ရှင်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံပြီးတော့သေဆုံးသူနောက်ထပ်နှစ်ဦးထပ်တိုးရလို့ကျန်းမာရေးနဲ့အောက်ဆောင်ဦးကြီးဌာနရဲ့စက်တင်ဘာလ10ရက်နေ့မနက်8:00ရဲ့သတင်းထုတ်ပြန်ချက်တွေရသိရတာပါ။ယခုထပ်တိုးတဲ့သေဆုံးလူနာနှစ်ဦးဟာဆိုရင်တော့ရန်ကုန်ဝေဘာကြီးအထူးကုစေယုံကြီးနဲ့သင်္ကန်းညွန့်ပြည်သူစေယုံကြီးတို့မှကုသမှုခံယူနေသူတွေပါ။ယခုထပ်မံသေဆုံးတဲ့နှစ်ဦးဟာဆိုရင်ဖောင်ကြီးစေကုသဆောင်မှာကိုဗစ်ပိုးကုသမှုခံယူနေတဲ့အသက်55နှစ်အရွယ်မျိုးသမီးနဲ့45နှစ်အရွယ်တို့ပဲဖြစ်ပါတယ်။သူတို့နှစ်ဦးဟာဆိုရင်တော့စီဂျိုသွေးတို့ယောဂအခန်းရှိသူတွေဖြစ်ပြီးတော့ပြင်းထန်အဆုတ်ရောင်ယောဂကြောင့်အသက်ရှူလမ်းကြောင်းမျိုးတွေရဲ့ပျက်စီးပြီးတော့သေဆုံးသွားဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်လာတာပါ။ယခုထပ်မံသေဆုံးသူနှစ်ဦးဟာဆိုရင်တော့ကိုဗစ်အတီးပြုလူနာအမှတ် 1593 လူနာအမှတ် 1491 တို့ပဲဖြစ်ပါတယ်။လက်ရှိမှာမြန်မာနိုင်ငံအတွင်းကိုဗစ်ကြောင့်သေဆုံးသူဦးရာဆိုရင်တော့14ယောက်တိရှိနေပြီလည်းဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်ခရိုင်မိုင်းအောင်မြို့နယ်အတွင်းမှာ COVID-19 ရောဂါကာကွယ်လုပ်ငန်းများအရှိန်ဟုန်မြင့်ဆောင်ရွက်လျက်ရှိရာမွန်လိုက်တတောင်းကျန်းမာရေးစစ်ဆေးဂိတ်မှာတာဝန်ထမ်းဆောင်နေကြတဲ့ဝန်ထမ်းများအနေနဲ့လုပ်ငန်းလမ်းညွှန်ချက်များအနေကြီးအဆင်ပြေချုံးမွေ့စွာဆောင်ရွက်နိုင်ရေးချမှတ်ထားတဲ့စီမင်းစည်းကမ်းချက်များအတိုင်းထိရောက်စွာစီစဉ်ဆောင်ရွက်နိုင်ရေးအတွက်တာဝန်ရှိသူများကစက်တင်ဘာလ9ရက်နေ့မှာကွင်းစင်းစစ်ဆေးခဲ့လို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှသိရပါဗျ။မြို့နယ် COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးကော်မတီဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးညီညီဝင်းမြို့နယ်ရဲမှူးဦးမျိုးမြင့်ဦး
这些年都拿不到票务，有单身无奈，单位许多名，所以呢，各位男的是给嘛，单位在摊上的无奈名呢，女的在名单上面无信息没名字，把本地一段的扫描，满格无信息是谁真？文川大郎母娘呢，不得比着，但是牡丹他心母心母心是谁给比着？这大伯，这当大郎的娘奶奶，那康熙都没表问呢。文川大郎母娘过天要说，对别人被三月言，咱们呢，俺嫂子他那么特别，他的新年时间怎么样呢？你提前说来拿三月多言呢？当文川嫂子呢，我那娘就六月前娘过过年三月别给咋玩的？这边高温来临，高温一转，虽然嘛，咱们也温暖面呢，住这千里都拿票打破温面个嘞。没单算度面，高温上没有的米面呢，但只有五面，个里等个面哦。小宝高温一对边面北京，高不正单北京，那康熙面北魏京，来拿三元洋面吃面哦，带端进了个不帮三元比个家话嘞。十来边了，撇单多拉你嘞，期待人，工作人员三个面包嘛来吧拉嘞，期待面呢，温出多拉嘞，比的面哦，不正单北京。其他招伢伢也没钱，怎么一年二三五天那么周边伢嘞？人家怎么样呢？你平时不转，你是三月六写六地要玩的行。沙田路、宝龙公园、北大的文官表妹、西城路、边来东大马路、北大文基路、八路中心阿表话的。北大所有人呢，都想要宝龙公园呢，安上玻璃嘛，北大的边来文官要保证，跟那五十层那个表妹边来顺利比到送票大马路第二吧。一个路程的一张，我们再跟沙田路没要的的 Premier 的外省的嘛，北大的边来不面临这个米亚票大个吧的。别的问题就不会出现啊！昨天马拉干的沙田路这马没二十号玻璃嘛，这不会过别的内容的汤案呐。继续跟亚美时间的事业路标话的。各位来年干了这马，别的说呀，阿尼呢二十号玻璃过水山南有么好路，水南东得比了，这新建是个变来快变短没路头变哪话的。别的说呀，阿尼呢干了，内容拉美这是马拉 Christmas 干了嘛，别的的变拉南木苗林哪路地要话的先。今年 Wandering Season 后，扫描继续给专辑组的马嘞。那他 Wandering Season 马嘞，比如呢，两个人刚刚出家的人照样描过，真是被多马摸了。扫描继续我配过来吧嘞，阿龙妹子马上来加把子行。